ရန်ကုန်မြို့မှာရောင်းချနေတဲ့လမ်းဘေးဈေးတယ်တွေနဲ့ပတ်သက်ပြီးသူတေသနာပြုလုပ်သွားမှာဖြစ်ကလမ်းဘေးဈေးတယ်များစီကံတကျရောင်းချနိုင်ရင်စံပြနေရအဖြစ်ရန်ကုန်မြို့တွင်း6မြို့နယ်မှာစတင်လှုပ်ဆောင်သွားမှာဖြစ်တယ်လို့ရန်ကုန်မြို့တော်စီမံသားရေးကော်မတီဝင်ဦးခင်လိုင်ကပြောပါတယ်။ဦးခင်လိုင်ကလမ်းဘေးဈေးတယ်တွေကိုလွတ်လွတ်လပ်လပ်ရောင်းခွင့်စီးပွားရှာခွင့်ပေးရမှာဖြစ်ပြီးအများပြည်သူကိုထိခိုက်မှုမရှိရမှာဖြစ်ကြောင်းတမအားစီဝါနဲ့စီးပွားရှာတာဖြစ်ပါကမြေတောင်မြောက်ပေးရမှာဖြစ်ပြီးအသေးစားလုပ်ငန်းတွေမြင့်တင်ဖို့အတွက်လမ်းဘေးဈေးတယ်ကိုဖယ်လို့မရဘူးလို့ပြောကြားခဲ့ပါတယ်။အစဉ်အတန်းမီတဲ့လမ်းဘေးဈေးတယ်ဖြစ်လာအောင်ပြုစုပြောင်းထောင်ရမှာဖြစ်ပြီးရောင်းချပြီးပါကအမိုက်ထားခဲ့တာမျိုးစီကံဖောက်ပြတာကိုခွင့်မပြုနိုင်သလိုစီပင်ကလည်းဘာအခွန်မှမကောက်ဘဲနဲ့ဖွင့်ပေးထားရမှာဖြစ်တယ်လို့၎င်းကဆက်လက်ပြောကြားခဲ့ပါတယ်။ရန်ကုန်မြို့မှာပြီးခဲ့တဲ့2000ပြည့်နှစ်ကာလကျော်ကလမ်းဘေးဈေးတဲ့အရေးအတွက်တောင်းကနန်းသာရှိခဲ့ပေမဲ့လက်ရှိမှာတိမ်ကနန်းအထိရောက်ရှိလာတယ်လို့ရန်ကုန်မြို့တော်စီမံသားရေးကော်မတီကသိရပါတယ်။ရန်ကုန်မြို့မှာလမ်းဘေးဈေးတဲ့ပပျောက်ဖို့မဖြစ်နိုင်သေးဘဲဈေးတဲ့တွေစီကံတကျရောင်းချနိုင်ဖို့အစီအစဉ်တွေချမှတ်လို့ဆောင်သွားမှာဖြစ်တယ်လို့ရန်ကုန်မြို့တော်စီမံသားရေးကော်မတီဝင်ဦးခင်လိုင်ရဲ့ပြောကြားချက်အရသိရပါတယ်။လမ်းမင်းဈေးတယ်တွေကိုအချိန်အကန့်အသတ်နဲ့ရောင်းချခွင့်ပြုထားတာဖြစ်ပြီးလမ်းများပေါ်မှာဈေးရောင်းချပါကဖန်စီရေးယူမယ်လို့ရန်ကုန်မြို့တော်စီမံသားရေးကော်မတီကထုတ်ပြန်ထားပါတယ်။လာမယ့်2015-2016ဘဏ္ဍာနှစ်မှာလမ်းမင်းဈေးတယ်ရောင်းချမှုများပြားတဲ့နေရာတစ်ဝိုက်ရှိဈေးတွေအတွင်းနှစ်ထပ်ဈေးကိုဆောက်လုပ်သွားမှာဖြစ်ပြီးလမ်းမင်းဈေးတယ်တွေအနေနဲ့လည်းထည့်သွင်းရောင်းချနိုင်ဖို့စီစဉ်ပေးသွားမှာဖြစ်တယ်လို့ရန်ကုန်မြို့တော်ဝန်ရဲ့ပြောကြားချက်အရသိရပါတယ်။